ဒီတစ်ပတ် Premier League ပွဲစဉ်6မှာတော့ Crystal Palace နဲ့ Liverpool အသင်းတို့ရဲ့ထိတိုက်တွေ့ဆုံမှုကပရိသတ်တွေအတွက်တကယ့်ကိုစိတ်လှုပ်ရှားစရာပွဲကောင်းတစ်ပွဲအဖြစ်မြင်တွေ့သွားရမှာပါလက်ရှိအမှတ်ပေးစရာကိုဥဆောင်နေတဲ့ Liverpool အသင်းကတော့ပြီးခဲ့တဲ့ Merseyside Derby ပွဲမှာ Everton အသင်းကိုခက်ခက်ခဲခဲရင်ဆိုင်ခဲ့ရတယ်ဆိုပေမဲ့သူတို့လိုချင်တဲ့အနိုင်3မှတ်ကိုအပြည့်ရယူသွားနိုင်ခဲ့ပြီးတော့အမှတ်ပေးစရာရဲ့ထိပ်ဆုံးမှာရမှတ်15မှတ်နဲ့ဆက်ပြီးတော့ဥဆောင်နိုင်ခဲ့တယ်လို့ Crystal Palace အသင်းကလည်းနီးပြ Oliver Glasner ရဲ့လက်ထက်မှာအတည်ငြိမ်ဆုံးပုံစံတွေရှိနေတယ်လို့ FA Fla နဲ့ Community တိုင်းပြိုင်ပွဲတွေမှာချန်ပီယံဆုတွေရရှိအောင်သိမ်းပိုက်ထားနိုင်တဲ့ဒီနီးပြရဲ့လက်ထက်မှာအတည်ငြိမ်ဆုံးပုံစံတွေရှိနေတဲ့ Crystal Palace အနေနဲ့အခု Liverpool အသင်းနဲ့ဒီနေ့ရာသီဒုတိယအကြိမ်ပြန်တွေ့ဆုံမှုမှာဘယ်လိုရလဒ်တွေထွက်ပေါ်အောင်ရှင်ပြိုင်ကစားလာနိုင်မလဲဆိုတာလည်းစိတ်ဝင်စားစရာပါဆိုတော့ရာသီအစ community တိုင်းပြိုင်ပွဲမှာဒီနှစ်သင်းကထိတိုက်တွေ့ဆုံခဲ့ပြီးတော့ Liverpool အနေနဲ့တော်တော်လေးခက်ခဲရင်ဆိုင်ခဲ့ရတယ်လို့မိနစ်90အတွင်းမှာတစ်ဖက်2ဂိုးစီတေးကြခဲ့ပြီးတော့ penalty မှာတော့3ဂိုး2ဂိုးဆိုတဲ့ရလဒ်နဲ့အရေးနှိမ်ခဲ့တာဖြစ်ပါတယ်အခုဒီ Premier League ပထမအကျော်ထိတိုက်တွေ့ဆုံမှုမှာတော့ Liverpool အနေနဲ့အဲ့ဒီ community တိုင်းပြိုင်ပွဲကရှုံးကြီးကိုပြန်ဆက်ဖို့လိုနေတာလည်းဖြစ်ပါတယ်ဒီအချိန်တွေကိုနီးပြ Arne Slot အနေနဲ့တကယ်ပဲလုံနိုင်မလားဆိုတာကစိတ်ဝင်စားစရာပါရမှတ်9မှတ်နဲ့15နေရာမှာရပ်တည်နေတဲ့ Crystal Palace အသင်းကဒီပွဲမှာသာ Liverpool စီကနေပြီးတော့အမှတ်ပြည့်ယူနိုင်ခဲ့မယ်ဆိုရင်ထိပ်ဆုံး၄သင်းစီးတွေကိုဝင်ရောက်နိုင်မှာဖြစ်ပါတယ်။တစ်ဖက်က Liverpool အသင်းအနေနဲ့ကတော့လက်ရှိမှာပွဲစဉ်9အပြီးမှာဒုတိယနယ်က Arsenal အသင်းကို9မှတ်ထိအမှတ်ပြတ်ထားနိုင်ခဲ့ပြီးတော့ဒီပွဲမှာသာ Crystal Palace အသင်းစီကအမှတ်ပြည့်ယူနိုင်ခဲ့မယ်ဆိုရင်Arsenal အသင်းကို10မှတ်ထိအမှတ်ဖြတ်ထားနိုင်မှာဖြစ်တယ်လို့တစ်ဖက်က Arsenal ကလည်း Newcastle အသင်းနဲ့အဝေးကွင်းမှာတော့ရင်ဆိုင်ရမှာဖြစ်ပြီးတော့ပွဲကျတဲ့အနေအထားတစ်ခုမှာ Liverpool အသင်းနဲ့ဒီခွင့်ရေးကိုအရယူနိုင်မလားဆိုတာကျွန်တော်တို့စိတ်ဝင်စားနဲ့စောင့်ကြည့်သွားမှာဖြစ်ပါတယ်ဆိုတော့ Ancient Crystal Palace အသင်းရဲ့လက်တလောအခြေအနေလေးတွေကိုကြည့်လိုက်အောင်ပါဒီပြ Oliver Glasner လက်ထက်မှာစောစောပြောသလိုပဲတည်ငြိမ်နေတဲ့ Crystal Palace အသင်းနဲ့ဒီရာသီမှာ9ပွဲကစားဒီရာသီ Premier League 9ပွဲကစားအပြီးမှာကျွန်တော်တို့ခန်းစစ်ကသွင်းကို2ဂိုးသာခွင့်ပြုထားရပြီးတော့ရမှတ်9မှတ်ထိစုဆောင်းထားနိုင်တာကိုတွေ့ရပါတယ်အထူးသဖြင့်တော့ Crystal Palace အသင်းကဒီခန်းစစ်ပိုင်းကောင်းမွန်မှုတွေရှိတယ်လို့ Liverpool အတွက်ကတော့တော်တော်လေးဒီတိုက်စစ်ကဂိုးတွေရဖို့အတွက်ခက်ခဲမဲ့ပွဲတွေပဲလို့ပြောရမှာပါပြီးတော့ Crystal Palace အသင်းအနေနဲ့ကျွန်တော်တို့18ပွဲဆက်ရှုံးပွဲမရှိသေးတဲ့စံချိန်တစ်ခုကိုပိုင်ဆိုင်ထားတယ်လို့တစ်ဖက်က Liverpool အသင်းကလည်းရှုံးပွဲမရှိသေးတော့ဒီရာသီရှုံးပွဲမရှိသေးတဲ့အသင်းအသင်းထိပ်တိုက်တွေ့ဆုံမှုကအပြန်အလှန်သွင်းဂိုးတွေမြင်တွေ့လာရမလားဒါမှမဟုတ်ဂိုးမရှိသေးရလက်ဆိုတဲ့အခြေအနေမျိုးနဲ့ပဲပြီးဆုံးသွားမလားဆိုတာကလည်းစောင့်ကြည့်ရမှာပါ Crystal Palace အသင်းမှာလက်ရှိမှာတော့ပြီးခဲ့တဲ့ West Ham အသင်းနဲ့ပွဲမှာဒုတိယရခဲ့တဲ့ Ismaila Sarr တယောက်ဒဏ်ရာပြဿနာကနေပြန်ကောင်းလာခဲ့တယ်လို့အခု Liverpool အသင်းနဲ့ပွဲမှာလည်းပြန်ပါလာမယ်လို့နီးပြ Oliver Glasner ကအတည်ပြုပြောဆိုထားတယ်လို့တိုက်စစ်ပိုင်းပို့ပြီးတော့အားကောင်းလာမဲ့အခြေအနေမျိုးတွေမြင်တွေ့သွားမှာပါနောက်တစ်ခုက Crystal Palace အသင်းအနေနဲ့ Liverpool အသင်းနဲ့ပွဲမှာဖြစ်နိုင်ခြေပွဲထွက်စင်းကိုပြောရမယ်ဆိုလို့ရှိရင်တော့ Henderson ရှိမယ်Richards ရှိမယ် Huggy ရှိမယ်Mitchell ပြီးတော့စားတယောက်ပါဝင်လာမယ်ကာမာဒါပါမယ်ပြီးတော့အသင်းမှာအားထားပြီးတော့သွင်းဂိုးတွေရရှိအောင်ဆွမ်းဆောင်ထားနိုင်တဲ့တိုက်စစ်မှုမှာဒီတာကလည်းပဲပထမပွဲထွက်စင်းမှာပြန်လည်ပါဝင်လာမဲ့အခြေအနေမျိုးတွေရှိပါတယ်လီဗာပူးအသင်းနဲ့ပွဲမှာပွဲထက်နိုင်တဲ့အခြေအနေဖြစ်ပါတယ်ဆိုတော့တစ်ဖက်ကလီဗာပူးအသင်းအနေနဲ့ကကျွန်တော်တို့ကာရာဘောင်းဖလားပြိုင်ပွဲမှာဆော့တန်တန်နဲ့ပွဲမှာတွင်းကိုတကူတွင်းပြီးတော့အင်ဂျီချိုအောင်ပွဲခံခဲ့ပြီးနှစ်ဝါတနီနဲ့ထုတ်ပယ်ခံလိုက်ရတဲ့တိုက်စစ်မှုအီဂီတိုက်ကတော့အခုCrystal Palace အသင်းနဲ့ပွဲမှာပါလာနိုင်မှာမဟုတ်ဘူးပွဲပဲပြစ်ဒဏ်ကြောင့်ပါမှာမဟုတ်ဘူးလို့ကျွန်တော်သိရပါတယ်ဆိုတော့အီဂီတိုက်မရှိတဲ့အချိန်မှာအသင်းမှာအဓိကအားထားတဲ့လီဗာပူးဒီကာရာဘောင်းဖလားပြိုင်ပွဲမှာသူ့ရဲ့ပထမဆုံးသွင်းကိုရယူနိုင်ခဲ့တဲ့ဆွီဒင်တိုက်စစ်မှုအီဆက်အလက်ဇန်ဒါအီဆက်ကတော့ပထမပွဲထွက်စင်းမှာတေချာပေါက်ပါလာမဲ့အနေအထားဖြစ်ပါတယ်ဆိုတော့နောက်တစ်ချက်ကတော့ဒီအလီဆန်ရှိမယ်ဘရက်လီရှိမယ်ကိုနာတီဒီဖန်ဒိုက်ကာကက်ဆဗိုစလိုင်းတိုက်စစ်မှုဒီဝိုင်းတိုက်စစ်မှုဆာလာဂက်ဘိုနဲ့စောစောပြောတဲ့အီဆက်တို့Crystal Palace အသင်းမှာပါဝင်လာနိုင်တဲ့ဖြစ်နိုင်ခြေကျွန်တော်တို့ပွဲထွက်ခြင်းဖြစ်ပါတယ်ဆိုတော့နီးပြအာနီစလော့အနေနဲ့ကပြီးခဲ့တဲ့ရာသီကလေးကနေပြီးတော့အခုချိန်ထိကိုသူအကောင်းဆုံးလှုပ်ထားနိုင်တာကိုတွေ့ရပါတယ်အထူးသဖြင့်တော့ရှေ့လီဗာပူးအသင်းရဲ့ပွဲစဉ်တွေကိုကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့အားမရတာတခုကခန်းစစ်ပိုင်းဒီဗန်ဒိုက်ဦးဆောင်တဲ့ခန်းစစ်ပိုင်းကတော်တော်လေးအားနည်းနေအောင်တွေ့ရတယ်ပွဲတိုင်းနီးပါးလောက်ဂိုးတွေပေးထားပြီးတော့
ကျွန်တော်တို့အသင်းငယ်တွေနဲ့အတွေ့အမှာတောင်မှပဲခံစည်းကဂိုးတွေခွင့်ပြုထားတဲ့အနေထားမျိုးတွေကျွန်တော်ဇက်တိုက်ဆိုသလိုတွေ့လာရတာပေါ့လေဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်အကောင်းဆုံးခံဖက်တွေနဲ့အတူလီဗာပူးကမနှစ်ကအတိုင်းပဲသူတို့လိုချင်တဲ့အမှတ်ပြေကိုတော့နောက်ဆုံးပိတ်မှာရယူသွားနိုင်တာကိုကျွန်တော်တွေ့ရပါတယ်ဆိုတော့ဒီအချိန်ဒီမှာလီဗာပူးအနေနဲ့ပြင်ဆင်စရာတစ်ခုကတော့တိုက်စစ်ပိုင်းမှာတိုက်စစ်မှုတွေလည်းဒီနှစ်ဘောလုံးရာသီမှာများများဆဆခေါ်ယူထားသလိုကစားသမားတယောက်တန်းရသွားမယ်ဆိုရင်တောင်မှပဲအရန်ကုန်မှာရှိနေတဲ့အစားထိုးနိုင်မဲ့ကစားသမားတွေကအစင်းသစ်ဖြစ်နေတာအစင်းသစ်ရှိနေတာဖြစ်ပြီးတော့သူသဖြင့်ဒီကျွန်တော်ပြောစရာတစ်ခုကခံစစ်ပိုင်းမှာအားနည်းနေတာကိုနိပြအာနီစလော့အနေနဲ့အခုချိန်ထိတော့ပြင်နိုင်တဲ့အနေအထားမျိုးမရှိဘူးခံစစ်ချစ်လိမ့်မှုမရှိဘူးပွဲတိုင်းဒီပါဂိုးတွေပေးရတဲ့အခြေအနေတစ်ခုကတော့ Crystal Palace အသင်းနဲ့ပွဲမှာနည်းနည်းလေးကျွန်တော်ရုန်းကန်ရနိုင်တဲ့အခြေအနေတစ်ခုလို့တော့မြင်ပါတယ်ဗျတစ်ဖက်က Crystal Palace အသင်းကတော့စောစောကကျွန်တော်ပြောခဲ့သလိုပဲရှေ့ပွဲစဉ်5ပွဲကစားပြီးမှကန်စစ်က2ဂိုးပဲခွင့်ပြုထားတာဖြစ်တဲ့အတွက်လီဗာပူးတက်ဆာလို့ရှိရင်တိုက်စစ်ပိုင်းမှာအရန်ကြီးကျွန်တော်တို့အားရစရာမကောင်းဘူးဆိုပေမဲ့ကန်စစ်ပိုင်းကတော့တော်တော်လေးကြစ်လစ်တဲ့အနေအထားမျိုးတွေရှိတယ်ဆိုတော့နီးပြအိုလီဗာဂလက်စနာအနေနဲ့ကလည်းသူ့ရဲ့ပုံစံအတိုင်းဒီလီဗာပူးအသင်းနဲ့ပွဲမှာကန်စစ်အသားပေးရှင်ပြိုင်ကစားတော့မှဖြစ်တယ်လို့တံပြန်တိုက်စစ်တွေကိုပုံဖော်ပြီးတော့ပဲသူတို့အသင်းရလက်ကောင်းတစ်ခုယူဖို့ပြင်ဆင်လာမယ်လို့ထင်ပါတယ်ဆိုတော့လီဗာပူးအနေနဲ့ကကျွန်တော်တို့ဒီတစ်ဖက်ကတိုက်စစ်ကိုအကောင်းဆုံးဒီရင်ဆိုင်ဖို့အတွက်ခံစစ်ကြစ်လစ်ဖို့ပြင်ဆင်လာမှာဖြစ်တယ်လို့Crystal Palace အသင်းရဲ့တံပြန်တိုက်စစ်တွေကိုလည်းကျွန်တော်တို့သတိကြီးကြီးထားပြီးတော့ရှင်ပြိုင်သွားရမယ်အနေထားမျိုးလို့မြင်ပါတယ်ဆိုတော့လီဗာပူးတင်းရဲ့တိုက်စစ်ကစောစောပြောတဲ့ဆာလာတို့အီဆက်တို့ကတော့တွင်းဂိုးတွေရဖို့အတွက်ကတော့မခက်ဘူးခရစ္စတယ်ပယ်လေးအတင်းရဲ့ခံစစ်ဘလောက်ပဲမာတယ်ပြောလီဗာပူးတင်းရဲ့တိုက်စစ်ကတော့တေချာပေါက်ဂိုးရနိုင်မဲ့အနေထားမျိုးရှိတယ်လို့တော့ပြောချင်ပါတယ်နောက်တစ်ခုကဒီစတူဒင်တိုက်စစ်မှုအီဆက်အနေနဲ့ကကာရိုဘောင်းဖလားပြိုင်ပွဲမှာသူ့ရဲ့ဒီလီဗာပူးအတင်းအတွက်ပထမဆုံးတွင်းဂိုးကိုရယူနိုင်ခဲ့တာဖြစ်ပြီးတော့ဘယ်လိုပဲဖြစ်ဖြစ်ဒီပထမဆုံးဂိုးရလိုက်တဲ့အနေထားမှာအီဆက်အနေနဲ့အခုနောက်ပွဲတွေမှာတော့သူဂိုးရဖို့အတွက်တိတ်ပြီးတော့မခက်ခဲတော့ဘူးဒီပွဲမှာCrystal Palace အသင်းနဲ့ပွဲမှာလည်းအီဆက်ဂိုးတွေထပ်ပြီးတော့သွင်းနိုင်မယ်လို့ကျွန်တော်တို့မျှော်လင့်တယ်ဒါကြောင့်ဒီပွဲကနောက်ဆုံးဒီပွဲရက်လက်အခြေအနေကိုပြောမယ်ဆိုလို့ရှိရင်တော့လက်ရှိအနေအထားအရနှစ်သင်းစလုံးကရှုံးပွဲမရှိသေးတဲ့နှစ်သင်းဖြစ်တယ်ပြီးတော့ကာရိုဘောင်းဖလားဒီပြိုင်ပွဲမှာလီဗာပူးအနေနဲ့ပွဲပန်းထားတာလေးတော့ရှိတယ်community တိုင်းရာသီအစ community တိုင်းပြိုင်ပွဲမှာထိတိုက်တွေ့ဆုံထားတဲ့နှစ်သင်းဖြစ်တာကြောင့်နှစ်သင်းစလုံးရဲ့လီဗာပူးအနေနဲ့ကအဲ့ပွဲမှာရှုံးထားတာဖြစ်တဲ့အတွက်ဒီပွဲကလီဗာပူးအတွက်ဒီ community တိုင်းပြိုင်ပွဲကရှုံးကြီးကိုပြန်ဆက်ဖို့အတွက်လိုအပ်နေတာဖြစ်ပြီးတော့အာနီစလော့အနေနဲ့ဒီပွဲကအာဆင်နယ်ကိုမှတ်ဖြတ်ဖို့ရှုံးကြီးပြန်ဆက်ဖို့မှတ်ပြီးကြမှာဆက်ပြီးတော့ရှိနေဖို့အတွက်ဆိုလို့ရှိရင်တေချာပေါက်မဖြစ်မနေခြေချော်လို့မရဘဲနဲ့အနိုင်သုံးမှတ်အပြည့်ရယူနိုင်ဖို့လိုတာဖြစ်ပါတယ်တကယ်လို့ခြေချော်သွားခဲ့မယ်တရေဒါမှမဟုတ်ရှုံးသွားခဲ့မယ်ဆိုရင်တော့တေချာတယ်သူ့ရဲ့နောက်ကအာဆင်နယ်ကလည်းအခွင့်အရေးကိုစောင့်နေတာဖြစ်ပြီးတော့အာဆင်နယ်ကိုအမှတ်ဖြတ်ထားမှုကကျင်းမြောင်းလာမယ်လို့ကျွန်တော်တို့ယူဆပါတယ်အာဆင်နယ်ဒုတိယနေရာကချန်ပီယံစုကိုစိန်ခေါ်နိုင်စွမ်းရှိတဲ့အာဆင်နယ်ကိုအမှတ်တွေများများဖြတ်ထားနိုင်လေလီဗာပူးအတွက်ကတော့ပို့ပြီးတော့ကောင်းတဲ့အခွင့်အရေးတွေလို့ပြောချင်ပါတယ်ဆိုတော့လီဗာပူးရဲ့လက်ရှိအနေထားကကျွန်တော်တို့စောစောပြောသလိုပဲဒီရာသီမှာရှုံးပွဲလုံးဝမရှိသေးပဲနဲ့ဒီမာဆီဆိုင်ဒါဘီမှာအေဗာတန်ကို2ဂိုးတဂိုးနဲ့နိုင်ခဲ့သလိုချန်ပီယံလိမှာလည်းအက်တလက်တီကိုမက်ဒရစ်လိုမာကျော်တဲ့ဒီကန်စီပန်ချစ်လက်တဲ့အသင်းကိုသူတို့အနေနဲ့3ဂိုး2ဂိုးဆိုတဲ့ရလဒ်နဲ့အနိုင်ရရှိအောင်ဆွမ်းဆောင်ထားနိုင်ခဲ့ပြီးတော့ခြေသွမ်းကောင်းနေဇက်တိုက်ဆိုသလိုပြသထားခဲ့တာဖြစ်ပါတယ်ဆိုတော့လက်ရှိလီဗာပူးအသင်းရဲ့ကစားမအင်အားစုဖွဲ့မှုနဲ့အသင်းအမြင့်ပြန်နေတဲ့အချိန်ကာလတစ်ခုမှာ Crystal Palace အသင်းကိုမနိုင်စရာတော့အကြောင်းမရှိပါဘူးဆိုတော့ဒီပွဲကလီဗာပူးအတွက်အဝေးကွင်းမှာခက်ခဲမဲ့ပွဲစဉ်တစ်ပွဲဖြစ်တယ်ဒါပေမဲ့နီးပြအာနီစလော့အနေနဲ့ဒီပွဲကိုတေချာပေါက်အနိုင်ရအောင်ရှင်ပြိုင်ကစားသွားမယ်လို့ကျွန်တော်တို့ယူဆပါတယ်အနိုင်ရလောက်တဲ့ခြေစွမ်းနေနဲ့ကစားမရန်စုပွဲမှုတွေလည်းရှိတယ်လို့ပြောချင်ပါတယ်တစ်ဖက်က Crystal Palace အသင်းကိုကြည့်မယ်ဆိုလို့ရှိရင်အင်အားကြီးတဲ့သူ့တဲ့အင်အားကြီးတဲ့ဒီအသင်းနေနဲ့အတွေ့မှာပို့ပြီးတော့ကောင်းတဲ့ခြေစွမ်းတွေကိုပြသတတ်တဲ့အသင်းတစ်သင်းဖြစ်တယ်လို့ခန်းစစ်ပိုင်းကြစ်လစ်ပြီးတော့တံပြန်တိုက်စစ်တီနဲ့သာပြိုင်ဘက်တွေကိုအနိုင်ယူလေးရှိတဲ့အသင်းဖြစ်ပြီးတော့နီးပြအိုလီဗာဂလက်စနာရဲ့နီးပြွာပိုင်းတွေကလည်းအခုပရီးမီးယားလိမှာအသင်းသားတွေနဲ့အတူတကယ့်ကိုအံဝင်ခွင့်ကျဖြစ်နေသလိုထိတ်ဆုံးလေးသင်းကိုဝင်ရောက်နိုင်ဖို့အတွက်သူကပြစ်မှတ်ထားနေတာဖြစ်ပြီးတော့ဒီပွဲမှာလီဗာပူးသင်းစီကသာအမှတ်ပြရလိုက်မယ်ဆိုလို့ရှိရင်တော့တေချာပေါက်ထိတ်ဆုံးလေးသင်းတွေကိုဝင်ရောက်နိုင်ဖို့အတွက်ခွင့်ရေးတွေပိုင်ဆိုင်မှာလည်းဖြစ်ပါတယ်ဒီခွင့်ရေးတွေကိုနီးပြအိုလီဗာဂလက်စနာအနေနဲ့လုံးဝလက်လွတ်မှာမဟုတ်ဘူးလို့ကျွန်တော်တို့မျှော်လင့်ပါတယ်ဆိုတော့ဘယ်လိုပဲဖြစ်ဖြစ်အင်ရှင်အသင်းနဲ့ဖြစ်တဲ့community တိုင်းမှာလည်း
အပြန်လန်သွင်းကိုတွေနဲ့အတူလုံးဝလီဗာပူးကိုမကြောက်ဖဲနဲ့တိုက်စစ်ရှင်ပြိုင်ကစားလာတဲ့ Crystal Palace အသင်းတွေနဲ့ဒီပွဲမှာလည်းတေချာပေါက်လီဗာပူးကိုဒုက္ခပေးအောင်မဲ့အနေထားလို့ပြောချင်ပါတယ်ဆိုတော့ဒီနှစ်သင်းရဲ့ထိပ်တိုက်တွေ့ဆုံမှုကပြန်ဆည်မှုတွေပြင်းထန်လာဖို့ရှိသလိုပရိသတ်တွေအတွက်တကယ်ကိုစိတ်လှုပ်ရှားစရာပွဲကောင်းတစ်ပွဲအဖြစ်မြင်တွေ့သွားရဖို့ရှိပြီးတော့ဒီနှစ်သင်းရဲ့ဒီနောက်ဆုံးဘယ်လိုရလဒ်မျိုးတွေထွက်ပေါ်လာနိုင်မလဲဆိုတဲ့အခြေအနေကိုကျွန်တော်ရဲ့အမြင်ကိုပြောရမယ်ဆိုရင်တော့ဒီပွဲကတေချာတယ်အပြန်လန်သွင်းကိုတွေတော့အရန်ဒီ community တိုင်းပြိုင်ပွဲတုန်းကလို့အပြန်လန်သွင်းကိုတွေတော့အရန်မြင်တွေ့ရမယ်လို့မထင်ဘူးဆိုတော့လီဗာပူးအသင်းကလက်ရှိအာနီစလော့နဲ့ရှိနေတဲ့တိုက်စစ်မှုတွေရဲ့စွမ်းဆောင်မှုအနေအထားတွေရပြောရမယ်ဆိုရင်လီဗာပူးအသင်းတေချာပေါက်ဒီပွဲမှာတိုက်စစ်ကဂိုးတွေသွင်းမှာဖြစ်ပြီးတော့အနိုင်သုံးမှတ်အပြည့်ရယူသွားနိုင်မယ်လို့ထင်ပါတယ်ဆိုတော့ဒီပွဲရဲ့ရလက်ကကျွန်တော်တို့လီဗာပူးအနေနဲ့ 0-1 ဒါမှမဟုတ် 1-2 ဆိုတဲ့ရလဒ်မျိုးတွေနဲ့အနိုင်ရရှိသွားမယ်လို့ယူဆပြီးတော့ဒီပွဲမှာတကယ်လို့တည်ကျသွားခဲ့မယ်ဆိုရင်တော့မှပဲကျွန်တော်တို့ကတော့အံ့အားသင့်စရာတော့မရှိဘူးပေါ့ဗျာဘောလုံးကဘာမှမဆိုဖြစ်သွားနိုင်တယ်ဆိုတဲ့အတိုင်းပဲကျွန်တော်ရဲ့ခံမှန်းချက်ကတော့ဒါ 0-1 1-2 လောက်နဲ့လီဗာပူးနိုင်မယ်လို့ခံမှန်းခဲ့ပေမဲ့ 1-1 ဆိုတဲ့ရလဒ်မျိုးတွေနဲ့လည်းတည်ကျသွားနိုင်ပါတယ်ဘာဖြစ်လို့လဲဆိုတော့လီဗာပူးရဲ့လက်ရှိအနေအထားအရခံစစ်ပိုင်းအားနည်းမှုတွေမှာCrystal Palace အသင်းကလည်းအိမ်ကွင်းဖြစ်နေတော့တည်ကြပေါက်သူကလည်းဂိုးတွေတွင်းဖို့တော့ကြိုးစားမှာပဲဆိုတော့ဒီပွဲကလီဗာပူးတည်ကြပေါက်ဒီအနိုင်သုံးမှတ်အပြည့်ယူသွားနိုင်မဲ့အခြေအနေတစ်ခုဖြစ်တယ်လို့1-1ဆိုတဲ့တည်ရလက်မျိုးတွေလည်းထွက်ပေါ်လာနိုင်တယ်လို့ပြောချင်ပါတယ်ဆိုတော့ဒီပွဲစဉ်ဒီ Crystal Palace နဲ့လီဗာပူးအသင်းရဲ့ပွဲစဉ်ကတော့လာမယ့်စနေနေ့ည8:00 နာရီခွဲမှာရှင်ပြိုင်ကစားတော့ကြမှာဖြစ်ပြီးပရိသတ်တွေကျွန်တော်နဲ့အတူစောင့်ကြည့်သွားဖို့ပြောကြရင်လည်းနှုတ်ဆက်လိုက်ပါတယ်အားလုံးကျေးဇူးတင်ပါတယ်